Hotel lines in Shiva, Maritime Zadima, Pony, Long and Shinigo, Tiosa, Yu Domelu, Time Panai, Winjiga, Piovale, Didn't go Dota Yaga, Pibutaraba. Mandalinuma, as in Shiva, we need a hotel ego, as Yu Domelu, Hotel Kito, Lai Longamo, to a better time you need it, Panai Winjiga, Piovale. Like the machine, Yu Domelu, Yu Domelu, season, Polana, and a hotel long and Shina at the year. ဟိုတယ်ခကြီးဟိုတယ်လုံငန်းဆောင်ရွက်နေတော့သူများအားလုံးကိုအပအဒီလွတ်တော်ပြင်ဒီဝေခေါ်မယ်ခေါ်ပြီးလို့ရှိရင်အဲ့ဒါတွေကိုဖြည့်တိရောက်တော့အရင်ယူနောက်ဆက်သုံးခုနေစီကိမှာဟိုတယ်နဲ့ခီးသွားလာရတဲ့အတွက်အခန်းလိုရဲ့ကြောက်နိုင်ငံတော်ကအဖြေရှုံးမှုတွေပေးတဲ့အချိန်မှာဟိုတယ်တချို့ကလိုင်စင်မယူဝဲဖွင့်လာပြီးရှိပါတယ်လိုင်စင်မရှိဘဲဖွင့်တဲ့ဟိုတယ်တွေကတိုင်းဒေသကြီးနဲ
ဒါအခုလိုမန္တလေးတိုင်းဒေသကြီးတခုလည်းမဟုတ်ပါဘူးမြမတပြည်လုံးလို့ပြောလို့ရပါတယ်နဆမကလို့တက်လာတယ်ပေါ့အဲဒါပေမဲ့လို့အဲ့လိုပေါ့စီကံငါစီကံမှန်ဆိုင်ရနေရအဖြစ်နေတယ်လို့စီကံနဲ့ပဲညီညွတ်တဲ့ဟိုတယ်တွေနဲ့တူလာတယ်ပေါ့မန္တလေးဟိုတယ်ဆိုဥက္ကဋ္ဌကဟိုတယ်လိုင်စင်မရှိဘဲဖွင့်ပါကအစီရင်တရားဝင်တိုင်းလို့မရပဲဟိုတယ်လုံးချုံရေးစီစီတဲ့အခါမှာလစ်လက်နေပါတယ်တဲဟိုသူဧည့်သည်လုံချုံရင်အတွက်လဲလုံချုံစိတ်ချမှုမရှိလို့မတမာသူတွေအတွက်တဲခူရနေရလို့ဖြစ်နေတယ်လို့ဆိုပါတယ်။ဒီပြောလို့ဘယ်သူမှတာဝန်ရှိတယ်ဆိုရင်တော့အဲနှစ်ဦးနှစ်ဖက်လုံးမှတာဝန်ရှိပါတယ်။ဥပမာတိုင်းချင်းကလည်းအဲ့ဒါဘယ်လုပ်ငန်းမဲလို့လို့ဒီအော်ဒယ်လို့ကြီးကျယ်တဲ့လုပ်ငန်းမဟုတ်အရှားဟလာဒီလမ်းမမှရောင်းတဲ့ဈေးစဉ်ကအစလမ်းစဉ်မရှိရင်တရားဝင်ဖွက်လို့မရပါဘူး။အဲ့ဒီလိုပဲဟလာဒီအော်ဒယ်တစ်ခုလုံးဖွက်မှတော့လမ်းစဉ်မရှိဘဲနဲ့ပန်းလေဆိုတာကတော့ပိုင်ချင်းကလည်းဟဲ့လားအပွက်တွေကိုလည်းသိကြတယ်အဲ့မှာတာဝန်ယူရတဲ့မန်နေဂျာတို့နော်အစားရှိသူတွေဝန်ထမ်းတွေကလည်းသိကြတာပါနော်ဟိုတယ်လုပ်ငန်းဒါမှမဟုတ်တဲခုရေးတာလုပ်ငန်းတိဆောက်လိုပါကလုပ်ငန်းရှင်တွေအနေနဲ့သက်ဆိုင်ရာတိုင်းဒေသကြီးပြည်နယ်အစိုးရအဖွဲ့တွေရဲ့ထောက်ခံချက်ရယူပြီးဥပဒေနဲ့အညီဟိုတယ်နဲ့ခီးသွားရေးလုပ်ငန်းဝန်ကြီးဌာနကိုစောင့်လုပ်ခွင့်တောင်းခံရမှာဖြစ်ပါတယ်တရားဝင်လိုက်စင်နေထားတဲ့ဟိုတယ်အလုံးပေါင်းက2012ခုနှစ်မန္တလေးမှာ60ကျော်အခန်းပေါင်း2000ကျော်ရှိပါတယ်2014ခုနှစ်မှာဟိုတယ်အလုံးပေါင်း129လုံးရှိလာပြီးအခန်းပေါင်း 9336 ခန်းဖြစ်လာပါတယ်ဟိုတယ်တွေရောအခန်းအရင်တွေတွေပါတို့လာပြီးမဲ့ဟိုတယ်တချို့မှာကားပါကင်မရှိတာဟိုတယ်လိုက်စင်မယူဝဲခွင့်နဲ့ကဧည့်သည်လက္ခဏာတွေတနည်းတစ်ခြားများလာပါတယ်လို့ဟိုတယ်ဇုံကတောင်းရှိသူတချို့ကပြောပါတယ်ရှင်ကျမတာယာသည်ပြပုတ်ထားတာဖြစ်ပါလေရှင်